းဆိုတာလူတိုင်းလွယ်လွယ်နဲ့မရအောင်ဒါပေမဲ့ဒီနေ့ကြီးမားတဲ့အခွင့်အရေးဟာမတိတာရဲ့ဘဝအแทကိုရောက်ရှိလာခဲ့နှစ်နှစ်ဆိုတဲ့အချိန်အတွင်းမှာမတိတာရဲ့ဘဝကို University ကနေပြောင်းလဲပေးခဲ့တယ်ဒီအပြင်မတိတာတယောက်တည်းမဟုတ်ဘူးမြောက်များစွာသောလူတွေရဲ့ဘဝကိုပါပြောင်းလဲပေးနိုင်ခဲ့ဒီနေ့မတိတာရဲ့ဘဝကိုဘဝရဲ့လွတ်လပ်စွာငွေကြေးသုံးစွဲခြင်းဘဝမှာစမ်းမအေးပြန်လဲကောင်းရှိခြင်းကျွန်မရဲ့ဘဝမှာအချိန်ဆိုတာပြန်လဲရရှိခဲ့ဒီနေ့ကျွန်မရဲ့ဘဝမှာအစ်စ်မြန့်ကားလဲစီးနိုင်ခဲ့တယ်မြန်မာပြည်ရဲ့အကောင်းဆုံးကွန်ဒိုတွေလဲဝယ်နိုင်ခဲ့တယ်ဒီအပြင်ကိုကျွန်မတို့မိသားစုတွေလွတ်လပ်စွာနဲ့နိုင်ငံတကာကိုကဘာပတ်ပြီးပျော်ရွှင်စွာနဲ့သွားနိုင်တယ်တမန်မျိုးသမီးတယောက်မထမတ်တဲ့အောင်မြင်တဲ့အမျိုးသမီးတယောက်ဖြစ်ခဲ့တယ်။ဒီအပြင်ကိုအများအတိမတ်ပြုခြင်းခံခဲ့ရတယ်။ဒီနေ့တင်ယုံကြည်မယ်ဆိုရင်တင်အောင်မြင်မယ်လို့တင်ယုံကြည်တယ်ဆိုရင်တင်သေးချပေါ့အောင်အောင်မြင်။တင်အောင်မြင်မယ်လို့ယုံကြည်ရင်သေးချပေါ့အောင်မြင်နိုင်ပါလေ။